ဒီတရင်နဲ့ပတ်သက်ပြီး11ရုပ်တန်တရင်တောက်ကတောက်ရောက်တရင်ရယူထားပါတယ်။ဒီအောင်သူလွှတ်တော်အစည်းအဝေးမှာလွှတ်တော်နှစ်ယောက်ကြားမှာသဘောထားကွဲလွဲနေတဲ့ငြိမ်းချမ်းစွာဆွေးနွေးခြင်းနဲ့ငြိမ်းချမ်းစွာစီတန်းလှည့်လည်ခြင်းဆိုင်ရာဥပဒေကြမ်းနဲ့ပတ်သက်ပြီးအဆုံးဖြတ်ကိုရယူခဲ့ပါတယ်။အဲ့လိုအဆုံးဖြတ်ရယူခဲ့တဲ့နေရာမှာပြည်အောင်သူလွှတ်တော်ဥပဒေကြမ်းပူးပေါင်းကော်
ီးခဲ့တာဖြစ်ပါတယ်။အဲဒီလိုသဘောထားကွဲလွဲချက်တွေနဲ့ပတ်သက်ပြီးအတည်ပြုရမှာပြည်တော်စုလွှတ်တော်ဥပဒေချမ်းပူးပေါင်းကော်မတီရဲ့ပြင်ဆင်ပြဋ္ဌာန်းချက်ဖြစ်တဲ့ငြိမ်းချမ်းစွာစုဝေးခြင်းနဲ့ငြိမ်းချမ်းစွာစီတန်းလှည့်လည်ခြင်းတို့ပြုလုပ်စေရန်မယိုးဖြောင့်တဲ့သဘောနဲ့တူဦးကိုငွေချင်းသို့မဟုတ်ပြည်စည်းတစုံတရာပေးပြီးသွေးဆောင်ခြင်းမပြုရဆိုတဲ့အချက်ကိုပြည်တော်စုလွှတ်တော်မှအတည်ပြုခဲ့ပါတယ်။ဆက်လက်ပြီးပြည်သူ့လွှတ်တော်ရဲ့အတည်ပြုချက်ဖြစ်တဲ့ဥပဒေချမ်းရဲ့အပိုက်30အပိုက်ခွဲကငယ်ရှင်တွေနဲ့လမ်းသွားလမ်းလာတွေပြည်သူတွေကိုအနှောက်အယှက်ဖြစ်စေရန်ရည်ရွယ်ချက်နဲ့တမင်တားဆီးပိတ်ဆို့ခြင်းကိုမပြုလုပ်ရဆိုတဲ့အချက်ကို၎င်းဥပဒေချမ်းအပိုက်25ပုံမှန်၄အရာအသိပေးတင်ပြပြီးသူဟာအကြောင်းအမျိုးမျိုးကြောင့်ငြိမ်းချမ်းစွာစုဝေးခြင်းသို့မဟုတ်ငြိမ်းချမ်းစွာစီတန်းလှည့်လည်ခြင်းမပြုလုပ်လိုပါကသက်ဆိုင်ရာမြို့နယ်ရဲတပ်ဖွဲ့မှထံစောင့်လျှင်စွာအသိပေးတင်ပြရမယ်ဆိုတဲ့ပြည်သူ့လွှတ်တော်ရဲ့အတည်ပြုချက်တွေကိုအတည်ပြုခဲ့ပါတယ်ထမမီအမျိုးသားလွှတ်တော်ရဲ့အတည်ပြုချက်ဖြစ်တဲ့ဥပဒေချမ်းရဲ့အပိုက်30အပိုက်ခွဲခါခွေစုဝေးတဲ့နေရာသို့မဟုတ်စီတန်းလှည့်လည်တဲ့လမ်းကြောင်းတစ်လျှောက်မှာပတ်ဝန်းကျင်ညဉ့်ဉန်းစီမဲ့အပြုအမူတွေမပြုလုပ်ရလို့ဥပဒေချမ်းမှာထည့်သွင်းအတည်ပြုခဲ့ပါတယ်။ဆက်လက်ပြီးဥပဒေချမ်းရဲ့အပိုက်၄အပိုက်ခွဲစာလုံးဤဥပဒေပါစီကံချက်တွေနဲ့တာဝန်ရှိပုဂ္ဂိုလ်သို့မဟုတ်အဖွဲ့အစည်းတွေကဒေသဆိုင်ရာလိုအပ်ချက်အရာကြိုတင်သတ်မှတ်ထားတဲ့စီကံတွေနဲ့ဆက်လျင်းတဲ့ညှိနှိုင်းသဘောတူညီချက်ဆိုတဲ့အချက်ကို၎င်းဥပဒေချမ်းအပိုက်30ပုံမှန်ကွဲညဤဥပဒေပါစီကံချက်တွေနဲ့တာဝန်ရှိပုဂ္ဂိုလ်သို့မဟုတ်အဖွဲ့အစည်းတွေကဒေသဆိုင်ရာလိုအပ်ချက်အရာကြိုတင်သတ်မှတ်ထားတဲ့စီကံချက်တွေနဲ့ဆက်လင်းတဲ့ညှိနှိုင်းသဘောတူညီချက်တွေကိုဖောက်ဖျက်ခြင်းမပြုရဆိုတဲ့ပြည်သူ့လွှတ်တော်ရဲ့အတည်ပြုချက်တွေကိုပြည်အောင်စုလွှတ်တော်မှအတည်ပြုဆုံးဖြတ်ခဲ့ပါတယ်။အဲဒီနောက်ဥပဒေချမ်းရဲ့အပိုက်12ငြိမ်းချမ်းစွာစုဝေးခြင်းနဲ့ငြိမ်းချမ်းစွာစီတန်းလှည့်လည်ခြင်းပြုလုပ်သူတွေဟာဤဥပဒေပါစီကံချက်တရရက်ကိုတော့၎င်းတာဝန်ရှိပုဂ္ဂိုလ်သို့မဟုတ်အဖွဲ့အစည်းတွေကဒေသဆိုင်ရာလိုအပ်ချက်အရာကြိုတင်သတ်မှတ်ထားတဲ့စီကံချက်တွေနဲ့ဆက်လင်းတဲ့ညှိနှိုင်းသဘောတူညီချက်တရရက်ကိုတော့၎င်းလိုက်နာခြင်းမရှိ၍တာဝန်ရှိပုဂ္ဂိုလ်သို့မဟုတ်အဖွဲ့အစည်းကတားမြစ်ပါကစုဝေးခြင်းနဲ့စီတန်းလှည့်လည်ခြင်းကိုဆက်လက်ဆောင်ရွက်ခြင်းမပြုဘဲလူစုခွဲရမယ်ဆိုတဲ့အချက်ကိုအတည်ပြုခဲ့ပါတယ်ဒါအပြင်ဥပဒေချမ်းရဲ့အပိုက်14ဒုတိယရဲအုပ်ထက်အစစ်မနိုင်တဲ့ရဲအရာရှိတဦးဟာကာကြီးငြိမ်းချမ်းစွာစုဝေးခြင်းနဲ့ငြိမ်းချမ်းစွာစီတန်းလှည့်လည်ခြင်းတို့ကိုပြုလုပ်ရမှာဤဥပဒေပါစီကံချက်တရရက်ကိုတော့၎င်းတာဝန်ရှိပုဂ္ဂိုလ်သို့မဟုတ်အဖွဲ့အစည်းတွေကဒေသဆိုင်ရာလိုအပ်ချက်အရာကြိုတင်သတ်မှတ်ထားတဲ့စီကံချက်တွေနဲ့ဆက်လင်းတဲ့ညှိနှိုင်းသဘောတူညီချက်တရရက်ကိုတော့၎င်းလိုက်နာခြင်းမရှိကြောင်းတွေးရှိလျင်ဖြစ်စေဒီလိုလိုက်နာခြင်းမရှိကြောင်းတိုင်ကြားချက်ကိုလက်ခံရရှိလျင်ဖြစ်စေဥဆောင်တဲ့ပုဂ္ဂိုလ်ကိုသတိပေးရမယ်ဆိုတဲ့ပြည်သူ့လွှတ်တော်ရဲ့အတည်ပြုချက်ကိုအတည်ပြုခဲ့ပါတယ်။ဒီလိုသဘောကွဲလွဲချက်တွေအပေါ်တပိုက်ချင်းစီအလိုက်ပြည်တော်စုလွှတ်တော်ရဲ့အဆုံးအဖြတ်အတည်ပြုချက်တွေကိုလွှတ်တော်နီးဥပဒေတွေအတိုင်းဆက်လက်ဆောင်ရွက်သွားမယ်လို့ပြည်တော်စုလွှတ်တော်နိုင်ငံကမန်းဝင်းခိုင်တန်းကပြောပါရယ်။